only route. ပြီးခဲ့တဲ့ဒီဇင်ဘာလ5ရက်နေ့က Los Angeles မြို့မှာပွဲဥဒ္ဒပြသခဲ့တဲ့အိုက်တွန်ညာရုပ်ရှင်ဇာတ်ကားမှာတရုတ်ဆောင် Margot Robbie ကနမည်တော်ရေခဲပြင်စကိတ်မဲ့တွန်ညာ Harding နေရာကပါဝင်တရုတ်ဆောင်ထားပါတယ်။ Robbie ကတော့ဒီရုပ်ရှင်ဟာတမယိုးကြတိုင်းမဟုတ်ဘဲတော်လန်ပုံကန်နေတယ်လို့ပြောဆိုခဲ့ပါတယ်။ဒီဇာတ်ကားကတော့ PS I Love You နဲ့ Left the Coopers ရုပ်ရှင်ကားတွေကိုရေးခဲ့တဲ့ Steven Roger ကဇာညွန်ရေးသားခဲ့တာဖြစ်ပြီးအစင်လာတိုင်းမဟုတ်တဲ့ရေးသား Henry နဲ့ရေးသားခဲ့တာကိုတွေ့ရတယ်လို့Robbie ကပြောပါတယ်ဒီရုပ်ရှင်သားထဲမှာပါဝင်တဲ့ဇာတ်ကောင်တွေကတကယ့်ကိုပုံကန်တက်တဲ့ဆရာမျိုးရှိနေပါတယ်ကျမတို့ရဲ့စာရေးဆရာ Jim Steve ကသူတို့ကိုအတွေးမှသူတွေဖြစ်ပုံဟောထားပြီးစညွန်ကလည်းဒါကိုထင်ဟပ်နေပါတယ်အဲ့ဒီအတိုင်းသူကအစင်လာအတိုင်းမဟုတ်တဲ့ပုံစံနဲ့တိစောက်ခဲ့တာပါအင်မတန်ကိုခံမှန်ရခဲ့တယ်လို့စညွန်တကူအနေနဲ့လိုက်နာရမယ့်စီးမြင့်တွေကိုချိုးဖြစ်ပြရပါတယ်နောက်ပြီးလူတွေအနေနဲ့ဒီဆက်ကားကိုကြည့်ရင်ဖန်ဩဆရာတွေနဲ့ပြည့်နေနေမှာဖြစ်ပြီးအချိန်နဲ့မှလည်းရင်ခုန်ဖို့ကောင်းပါတယ်အိုင်တညာရုပ်ရှင်ကဟာဟာဒင်းနဲ့သူမရဲ့ခင်မုန်းအောင်လို့စီစဉ်တဲ့ပွဲမှာဟာဒင်းရဲ့တငယ်ချင်းအိုလံပစ်အဖွဲ့သားရေကန်းမြေစကိတ်မဲနန်စီကာရီဂန်ရဲ့တိုက်ခိုက်မှုကိုခံရပြီးရေကန်းမြေစကိတ်မဲဘွားကနေအဆုံးသတ်လိုက်ရတဲ့အကြောင်းရိုက်ကူးထားတာဖြစ်ပါတယ်ဇလန်းကိုရိုင်းကအကြောင်းအရာတစ်ခုထပ်ပိုနေတယ်လို့ကျွန်တော်ခန်းစားရပါတယ်ကျွန်တော်ကဒီဇလန်းဟာအတော်ကြီးရတယ်လို့ခန်းစားမိသလိုဝမ်းနဲ့စရာလည်းကောင်းပါတယ်တစ်ချိန်တည်းမှာလည်းတကယ့်ကိုယူးကျင်စရာကောင်းတယ်လို့ခန်းစားရသလိုအစ်စ်မှန်လည်းဖြစ်တယ်လို့မြင်ပါတယ်ကိုယုံကြည်တဲ့ရှုထောင့်ကနေကြည့်တဲ့အပေါ်မူတည်မှာပါဒီအတွက်ဒီဇလန်းဟာအကြောင်းအရာတစ်ခုထပ်ပိုတယ်လို့ထင်ပြီးဒါကိုထင်ရစေတဲ့ဇာညွန်တစ်ခုကိုဖန်တီးကျင်ခဲ့တာပါဒီရုပ်ရှင်ဟာပြီးခဲ့တဲ့စက်တင်ဘာလကကျင်းပခဲ့တဲ့တိုရန်တိုနိုင်ငံတကာရုပ်ရှင်ပွဲတော်မှာပထမဆုံးပြသခဲ့ပြီးအများဆုံးမျှော်လင့်ခံခဲ့ရတဲ့ရုပ်ရှင်ဖြစ်ပါတယ်ဝီဘန်ရေးသမားတွေရဲ့ကောင်းမွန်တဲ့မျက်ချက်တွေလည်းရရှိထားပြီးဟာရင်းရဲ့အမီနီယာမှာတရုတ်ဆောင်ထားတဲ့အလက်ဆန်ဂျန်နီကလည်းဒီရုပ်ရှင်ကိုချီးကျူးထားပါတယ်လော့စ်အိန်ဂျလိစ်မှာပြုလုပ်တဲ့ပွဲဥဒ္ဒပြသပွဲမှာတော့တကယ်တွန်ညာဟာတင်းလည်းတက်ရောက်ခဲ့ပြီးဓာတ်ပုံရိုက်ခံခဲ့ပါတယ်